โอเคอารมณ์แม่มิงลาบะเดอะยูไนเต็ดชูกานี่จูโซบาระซอดินี้ก็တော့ดาพรีเมียร์ลีกปွဲရှင်38なおซงปွဲရှင်มาอูบานันอะตินแยกอังกฤษมาตั้วยอกရှင်เปียนยะแมอูบานันเนี่ยแมนเชสเตอรยูไนเต็ดเตนรุเยปွဲโจ30เฉ่ลเลยဖြစ်ပါတယ်ဒီปွဲရှင်ဟာဆိုလို့ရှိရင်တော့ดามะเน่เพียงตนิงกนွေนี่ည9นาที30มาရှင်เปียนกะซ่ามาဖြစ်พี่ไอ้นี่ไอ้เฉยมาพรีเมียร์ลีกอะติน20ลุงก็ตะပြိုင်แน่ဆိုသူแล้วなおซงปွဲရှင်ကိုမြမစနံကျွင်ตนิงกนွေนี่ည9นาทีกว่ามาตะပြိုင်แน่อะติน20ลุง အချိန်ထဲမှာရှင်ပြန်ကစားမဲ့ပွဲစဉ်လေးဖြစ်ပါတယ်ဆိုတော့ဥဘာဟန်တန်နဲ့နောက်ဆုံးပွဲစဉ်မှာဆိုလို့ချင်းအူလီဂနာဆူရှားရဲ့လူထုပုံတွေကိုကျွန်တော်တို့စောင့်ကြည့်ရမှာဖြစ်ပြီးတော့ဥဘာဟန်တန်ဟာတော်ယုံကျွန်တော်တို့ကလပ်အသင်းကြီးရဲ့ကစားမားအကြီးကစားမားတွေကိုပွဲထုတ်လာရင်တောင်းမှအနိုင်ရဖို့အတွက်ခဲယင်းတဲ့ကလပ်တင်းဖြစ်တာကြောင့်ဒီဒီချိန်မှာရောအူလီဂနာဆူရှားရဲ့လူထုပုံတွေဟာဘလောက်ထိဥဘာနန်သိပ်ဘက်ကိုတိုးကပြေးသွားနိုင်မလဲဥဘာဟန်တန်ကလပ်တင်းကရောနီးပြပြီးသူနူနူစန်တူနဲ့ဒီပွဲစဉ်ပြီးတာနဲ့လန်းခွဲတော့မှာဖြစ်တာကြောင့် စန်းတူဟာသူ့ရဲ့နောက်ဆုံးပွဲစဉ်ယူနိုက်တက်နဲ့ပွဲစဉ်မှာတူတူဘလောက်ထိဆွန်းဆောင်ပြသပြနိုင်မယ်ဆိုတာလဲအရန်ကိုစိတ်ဝင်စားဖို့ကောင်းနေပါဗျ။ဆိုတော့လောလောဆယ်အ nih ထရရဆိုလို့ရှင်တို့ကလပ်တင်ဟာအဝေးကွင်းမှာတွားရောက်ရှင်ပြိုင်ကစားရမှာဖြစ်ပြီးတော့အဲ့ဒီပွဲစဉ်ပြီးတာနဲ့ကျွန်တော်တို့ကယူရိုပါလိဖိုင်နယ်ကိုရှင်ပြိုင်ကစားရမှာပါ။ကြားထဲမှာနာယက်ကအများကြီးတော့မရဘူး။တိုင်မဲ့လုံလောက်တဲ့နာယက်တီတော့ရရှိနိုင်မယ်လို့ကျွန်တော်တို့ထင်ရတယ်ဆိုတော့ ကြက်လာတင်းဘတ်မှာအကြီးကစားမာတွေကိုဒီနေ့ဥပါဟန်နဲ့ပွဲစဉ်မှာအနာပိဖို့ရှိလာနိုင်တယ်ဆိုတော့စောင့်ကြည့်ရမှာဖြစ်တယ်။ဥပါဟန်နဲ့တင်းဘတ်ကတော့သူတို့ရဲ့အကောင်းဆုံးပုံစံနဲ့ပွဲထွက်လာဖို့အတွက်တရိန်နေထွက်ပေါ်ထားကြတာဖြစ်လို့တီတရာစီလိုမှတော်တော်များများလွဲချော်နေတဲ့မက်ဆီကန်တိုက်စစ်ကစားသမားပီသူရာဟုဟီမီနက်ကလည်းဒီနေ့ပွဲစဉ်မှာပါဝင်လာဖို့အတွက်အခွင့်အရေးကြီးအများကြီးရှိနေတယ်ဆိုပြီးတော့လက်ရှိမှာ Sky Sports ရေဖော်ပြချက်အများကြီးအားတည်ရပါတယ်။ဆိုတော့ ဘလူနေထားနေမှာပဲပြပြကလသည်ဟာဝူဘာဟန်တန်နဲ့တွေ့တာအရင်ကငြုံကန်ခဲ့ရတဲ့ကျွန်တော်တို့ကလသည်မဟုတ်ဘူးဝူဘာဟန်တန်နဲ့တွေ့တဲ့ကလသည်ကြီးတိုင်းကအနံ့ရဖို့ဆိုတဲ့နေတာသေကြီးချဖို့ကိုတော့မငဲကန်ရတဲ့နေထားဆိုတဲ့ကကလသည်ဘက်မှာအပြောင်းအလဲလေးရှိလာနိုင်တဲ့ဒီနေပွဲစဉ်မှာရောဝူဘာဟန်တန်ကိုကျွန်တော်တို့ဘလူရက်တံမလဲဝူဘာဟန်တန်ကရောကျွန်တော်တို့ကိုဘလူရက်တံမလဲကျွန်တော်တို့ကဝူဘာဟန်တန်ကိုဘလောက်ထိကောင်းမွန်တဲ့စွမ်းဆောင်ရည်နဲ့စွမ်းဆောင်ပြသပြီးတော့အနံ့ရလဲစွမ်းဆောင်နိုင်မလားသေကြီးရလဲပဲထွက်ပေါ်အောင်စွမ်းဆောင်နိုင်မလား အရှုံးရတဲ့နယ်မြေပြန်လှည့်ခဲ့ရမလားဆိုတဲ့အเจ้าညာတွေကအများကြီးစိတ်ဝင်စားဖို့ကောင်းနေတာပါဆိုတော့ဘာမှမပြောခင်မှာလက်ရှိလိုစေ Uber Hunter ဟာသူတို့ United နဲ့တွဲဆုံကြတဲ့နောက်ဆုံးအင်ကွင်း6ပွဲမှာသူတို့တွေလက်ရှိမှာ3ပွဲနိုင်2ပွဲသရေ2ပွဲရှုံးရတဲ့ပွဲစဉ်တိုင်းဟာကလပ်အသင်းတွေနဲ့အင်မတန်ကိုအခက်အခဲတွေဖြစ်နေခဲ့ပြီးတော့နောက်ဆုံးအင်ကွင်းမှာ Uber Hunter အင်ကွင်းမှာ United နဲ့ရှင်မြန်ကစားတဲ့ပွဲစဉ်ရဲ့ယာလက ဖက်ကိုတကူးစီတည်ကြားထားတာပါဆိုတော့6ဘွဲ့တွေတွေးတွေးတဲ့နေရာမှာနောက်ဆုံးအိန်ဝင်ယူနိုက်တက်နဲ့6ဘွဲ့တွေးတဲ့နေရာမှာ3ဘွဲ့နိုင်2ဘွဲ့ရှုံး1ဘွဲ့တည်ဆိုတဲ့ sorry ဒီ1ဘွဲ့ရှုံး2ဘွဲ့တည်ဆိုတဲ့ရလဒ်ကဥပါဟန်တန်အတွက်အင်မတန်ကိုကောင်းမွန်နေရတဲ့လို့ကျွန်တော်တို့ပြောလို့ရတယ်ဗျာဆိုတော့ဘာလို့လဲဆိုတော့ဒီနောက်ဆုံး6ဘွဲ့ကိုကြည့်လို့ရှင်ဥပါဟန်တန်ဟာဒီလူစင်းကိုရရှိလာခဲ့တာကအနည်းဆုံး200သိန်းခန့်ပဲရှိသေးတယ်ဆိုတဲ့နေသားတွေမှာအဲ့လိုမျိုးဒီလောက်တောင်းတဲ့လူစင်းမရခင်ခင်ကဲကကလဒင်းကိုတောခါပေးနေတယ်ကလဒင်းဆိုတော့ဒါကနောက်ထပ်ဆက်လက်ကြည့် Manchester United တင် हासिल လို့ရှိရင်ဘူပါဟန်တန် ਨੇ တွေး送ခဲ့တဲ့ Premier League နောက်ဆုံး9ပွဲမှာဆိုလို့ရှင်တော့ကျွန်တော်တို့2ပွဲပဲရှုံးနေထားပြီးတော့3ပွဲနိုင်3ပွဲသရေ2ပွဲရှုံးဆိုတဲ့ရလဒ်ပိုင်းဆိုင်ထားပါတယ်ဆိုတော့ဘလို့ຫນိးးးးးကျွန်တော်တို့ကလပ်တင်ကဘူပါဟန်တန် ਨੇ တွေး送ခဲ့တဲ့ Premier League ပွဲစဉ်တွေအကုန်လုံးကိုကြည့်လိုက်မယ်ဆိုလို့ရှင်တော့ရလဒ်ကဘယ်လိုလဲဆိုတော့60ရာခိုင်နှုန်းလောက်ကြည့်ပဲကောင်းနေလို့ဆိုရမှာဖြစ်တယ်လို့ဘူပါဟန်တန်နဲ့အင်သွင်းနောက်ဆုံး6ပွဲမှာတော့ကျွန်တော်တို့ ဒါရလတ်ကအများကြီးကောင်းထားခြင်းမရှိဘူးဆိုတော့ဥဗန်အန်တဲ့ရဲ့အိမ်ခွင်းဟာကျွန်တော်တို့ထင်ထားတဲ့ပုံပြီးတော့ခက်ခဲလာနေပါတယ်အဲ့တော့နောက်ထပ်တစ်ခုကြီးရရင်ကျွန်တော်တို့ကလပ်အသင်ဟာဥဗန်အန်တဲ့ပွဲစဉ်မှာအဝေးခွင်းမှာရှင်ပြိုင်ကစားရမှာဖြစ်တဲ့ဒါကြောင့်အဲ့ဒီပွဲစဉ်မှာဒါကျွန်တော်တို့ကမရှုံးနိုင်ကြဘူးဆိုလို့ရှင်မန်ချက်စတာယူနိုက်တက်အသင်ဟာပြိုင်ပွဲတစ်ခုလုံမာပါတော့ဒီဘော်ဒီပြိုင်ရင်းပြိုင်ပွဲတစ်ခုလုံမာရှုံးအဝေးခွင်းမှာဆိုလို့ရှင်ရှုံးပွဲအ ਨੇ စုံကလပ်တင်ဖြစ်လာပါလိမ့်မယ်ဆိုတော့ဒါပါလဲဆိုတော့ အာဒီလိုမျိုးစာချုပ်လိုကအရင်က1988 89ရာသီမှာပရက်စစ်ဒင့်အတင်းကစာချုပ်တင်ထားတာဖြစ်တယ်လို့2001 2002မှာအာစနယ်တင်တဲ့နောက်ထပ်2003 2005မှာအာစတင်ကပဲဆက်ပြီးတော့ပရီးမီးယားလိဘောဒီဘဘိုင်ပွဲရာသီတခုလုံးမှာအဝေးကွင်းရှုံးပွဲအ ਨੇ ဆုံးဖြစ်စာချုပ်တင်ထားတာဖြစ်ပြီးတော့ယူနိုက်တက်ဟာဒီနှစ်ပွဲစဉ်မှာဒါမှမရှုံးနိုင်ခဲ့ဘူးဆိုလို့ချင်းရေထုတ်ထားမြောက်အများဆုံးအတင်းဖြစ်လုံောက်ကိုစာချုပ်တင်သွားမှလည်းဖြစ်ပါရဲဆိုတော့ဘလူးနီသားတွေမှာပဲဖြစ်ဖြစ်ကျွန်တော်တို့ကလက်တင်ဟာ ရှင်ပြန်ရခက်ခဲသည့်တန်ယောင်း Uberan ကိုအကောင့်ဆုံးပုံစံနဲ့ရှင်ပြန်သွားရမှာလည်းဖြစ်ပါတယ်ဆိုတော့ဒီတော့ကဒီပေါ်ဒီပေါ်ဒီဘေးကကျွန်တော်ရဲ့ဘေးကဒီကစားကွက်ကိုလေကြည့်မယ်ဆိုလို့ရှင်တော့ဒီနေပွဲစဉ်မှာအများအပြားပွဲထွက်လာနေတဲ့အတင်းဖြစ်ပါတယ်ဆိုတော့ဒီဒီပွဲစဉ်ဒီဒီစက်တယောက်ဟာဆိုလို့ရှင်လည်းပဲကျွန်တော်တို့ Uberan ကိုဘလို့ရလဒ်ဒီထွက်ပေါ်အောင်စွမ်းဆောင်ပြနိုင်မှာလို့ဆိုတာစိတ်ဝင်စားစရာပါသူတို့ကတော့ကျွန်တော်တို့ကဒီနေ့နောက်ဆုံးရထတဲ့တတိယရဆိုလို့ရှင်ကလသင်းတာဝန်ရှိသူတွေဟာ Uban ဒီပေါ်ဒီ Europar league final ကိုကစားနိုင်ဖို့အတွက်ဒီနေ့ Uban နဲ့နဲ့ပွဲစဉ်မှာတန်ရာရသွားလို့မဖြစ်ဘူးအ නි ကြီးကကစားမားတွေကဒါကြောင့်အရန်ကစားမားတွေအများအပြားပွဲထွက်လာဖို့ရှိသလိုအခုလည်းကြည့်ကျွန်တော်တို့အရန်လူစင်းကိုကြီးလိုက်ပြန်တော့လေအားရချင်းနေစရာတိတ်မရှိဘူးမှန်ပါပေမဲ့အ ਨੇ ဆုံးတည်ရတော့ကြောက်အောင်ကစားနိုင်တဲ့ကလပ်အသင်းရဲ့လူစင်းမျိုးဖြစ်တယ်ဆိုတော့အထူးသဖြင့်တော့ကျွန်တော်တို့ဒီနေ့ပွဲစဉ်မှာဟုတ်တယ်အရန်ကစားသမားတွေအများစုနဲ့လူတချို့လူငယ်တွေဒါအပြင်အတွေ့အုံနုနယ်သေးတဲ့ကစားမားတွေပါဝင်သေးတာမှန်တယ် ဒါပေမဲ့လေဒီနေ့ပွဲစဉ်ဒီလူစင်းဟာဟူပါနဲ့ကိုမနိုင်ဘူးဆိုရင်တော့အနည်းဆုံးတည်ရောင်မှတေတော့ခံကစားလို့ရတဲ့ကလတဲ့င်းဆိုတဲ့ကဒီနေ့ပွဲစဉ်မှာဒီလူစင်းနဲ့တောင်အမှန်တကယ်ထွက်လာခဲ့ရင်ကျွန်တော်သာဆိုလို့ရှိရင်ဘလို့ရလာပဲထွက်ပေါ်လာပါသေးကျွန်တော်လုံးဝကိုဒါအများကြီးအပြစ်ပြောစရာရှိမှာမဟုတ်ပါဘူးဘာလို့လဲဆိုတော့ဒီလူစင်းဟာကျွန်တော်တို့အများဆုံးဟူပါနဲ့နဲ့ပွဲစဉ်မှာမျောနေနိုင်လို့ရှိရင်တည်ရဲပဲကံကောင်းထောက်မပေးလို့နိုင်ခဲ့လို့ရှိရင်ရောပို့ပြီးတော့ဂုံယူစရာပေါ့ဗျာဒါပေမဲ့ကံမကောင်းစွာနဲ့ပဲတဖြည်းဖြည်းပြောပါလို့ပါသေးဖြစ်ပါသေးရှုံးနေခဲ့တယ်ဆိုလို့ရှိရင်လေ ကျွန်တော်တို့ကလပ်တင်ကိုလောမကူအပြည့်တင်သွားစရာမရှိဘူး။ဘာလို့လဲဆိုတော့ကျွန်တော်တို့တွေဒီအချိန်မှာနားလေထားมาရမယ်။ကိုယ့်ရဲ့အတ ିକ ကလပ်တင်ဖြစ်တဲ့ရှင်ပြိုင်ရမယ်ပွဲစဉ်ကယူရိုပါလိဗိုလူပွဲစဉ်ဖြစ်တယ်။ဆိုတော့ဗိုလူပွဲစဉ်မတိုင်ခင်မှာအတ ିକ ကစားမားတွေကိုအနားပေးဖို့လိုလာတဲ့အချိန်မှာဒီလူမျိုးကစားမားတွေတွေပွဲထုတ်ပြီးတော့ဘာဟန်နယ်လိုကလပ်တင်မျိုးကိုတွားရောက်ရှင်ပြိုင်ပြီးဒါပေါ်တော့ရလည်းမကောင်းကြဘူးဆိုတာကကျွန်တော်တို့ဒီနားလေပြီးလို့ရတဲ့အနေထားပါ။ဒါပေမဲ့ဒါပေမဲ့ကျွန်တော်တို့အဲ့ဒီပွဲစဉ်မှာစောင့်ကြည့်ရမှာကဒီကစားမားတွေရဲ့ကစားပုံဘယ်လောက်ဒီကောင်းမလဲ။ အရေးကြီးတဲ့လုံးဝကိုဖိအားရှိတဲ့အခုလိုမျိုးပြိုင်ပွဲကြီးတွေပွဲစဉ်တွေမှာဒီလူငယ်ကစားမားလေးတွေဒီအရန်ကစားမားလေးတွေကဘယ်လောက်ထိတော်မှန်းသူတို့ဒီတည်ငြိမ်ငြိမ်ကစားနိုင်တယ်ဒါအပြင်ဆိုရှယ်ရဲ့နည်းစနစ်တွေထဲမှာဘယ်လောက်ထိအံဝင်အောင်ကစားနိုင်လဲ။ပေကစားမားကဘယ်လောက်ထိရုံအားတူအားရှိတယ်လဲ။ဘသူကဘယ်လောက်ထိ creativity mindset ရှိတယ်လဲ။ဆိုတော့ဒီလူမျိုးအသင်းလိုက်ဖွဲ့စည်းမှုပုံစံမျိုးတွေကိုပေကစားမားကပုံပြီးတော့လိုက်ပြီးတော့ကစားနိုင်တယ်လေပေါ့နော်။ဆိုတော့ဒီလူမျိုးအနိဋ္ဌာရီအများကြီးကိုစောင့်ကြည့်ရမှာဖြစ်သူတို့ကလပ်အသင်းတစ်ခုလုံးကိုခြုံကြည့်တဲ့အခါမှာလဲ aku lagi ปวยทั่วละเมกะษามาตรีหากะละอะทินไลปูปองหลุษဆောင်หมู่เนี่ยอะทินไลฉี่ซ้วมาบะลောက်ที่ซ้วซ่องနိုင်လဲဆိုတော့မိကူနေကိုပဲကျွန်တော်တို့တွေစောင့်ကြည့်ရမှာပါဆိုတော့ဒီနေปวยစင်มาဒီလိုမျိုးလူစင်းနေတာအမှန်တကယ်ปวยทั่วကုလို့ရှင်ရင်ကျွန်တော်တို့ကလည်းတင်ကာရှုံရှုံတည်ကြကြနိုင်နိုင်နိုင်လို့ရှင်တော့အရန်ကိုကုန်ယူဇာခိုင်တာဘောဗျာဒါမဲ့ရှုံရှုံတည်ကြကြလုံအောင်ကိုအပြစ်ပြောဇာမရှိဘူးဆိုတော့ကြည့်လိုက်ဗျာမေဆန်ဂရင်းဟုปวยทั่วလူစကษามาဖြစ်တယ်အာမတ်တီယာလို့လုံအောင်ကိုปวยทั่วกษามาမဟုတ်မာတာ အရန်ကစားမပဲဆိုတော့เจมအရန်ကစားမပဲမာတီအရန်ကစားမပဲတူနီဘတ်ဘေးအရန်ကစားမပဲတဲเลสအရန်ကစားမပဲဘေးရီအရန်ကစားမပဲတွင်ချီဘီအရန်ကစားမပဲပေစာကာပုံမှန်ပွဲထွက်ခွင့်နဲ့ဟန်ဒါဆန်ပုံမှန်ပွဲထွက်ခွင့်ဆိုပြီးတော့ကျွန်တော်တို့ကြီးလို့ရတယ်ဆိုတော့ဒါကြောင့်ပေါ်တော့ဒီလူစင်းင်းနဲ့ကျွန်တော်တို့တွေအ ਨੇ ဆုံးဒါတဲရီကစားနိုင်ကြရင်တော့မှကျွန်တော်တို့ကခွန်ယူရမယ်အခိုက်အတန့်မှာဆိုတော့ခုနကပြောသလိုပဲဆိုရှာရဲ့နီးစင်းတီနဲ့ပါတို့အံဝင်လားကလပ်အသင်းနဲ့ပူပေါင်းလှုပ်ဆောင်မှုနဲ့ကလပ်အသင်းရဲ့ချီဇူဝမ်နဲ့ဆိုလို့ရှိရင်ကျွန်တော်တို့တွေဘလောက်ထိကစားနိုင်မှာလဲဆိုတာစောင့်ကြည့်ရမှာပါဆိုတော့ ညကိုတော့ဘလို့တင်လေဒီနေ့ပွဲစဉ်မှာကျွန်တော်ကတော့ rushbook ကိုလည်းနှာပေးတင်တယ်ဒီနေ့ပေါ်ပါကိုလည်းနှာပေးတင်တယ်ဒီလည်းကာပါနီကိုလည်းနှာပေးတင်တယ်ဒီနေ့ဘရူနိုကိုလည်းနှာပေးတင်တယ်ထင်တယ်ဆိုတော့ဒီကစားမားတွေက imminent အရေးပါလာနေတဲ့ကစားမားတွေဖြစ်တာကြောင့်ဒီနေ့ uban hunter လูกလည်းတင်းတဲ့ပွဲစဉ်မှာကျွန်တော်တို့တွေဒဏ်ရရသွားမှောင်မျိုးကိုမလိုလားဘူးဆိုတော့ဘာကြောင့်လုံးဝကိုမထည့်ခဲ့လေဆိုတော့ uban hunter ဟာဒီ physical ပိုင်းဆိုင်ရာအားသာမှုတွေမှာအများကြီးရှိတယ်။အမြင်ပေါ်တွေလည်းအားသာတယ်။ကျန်တဲ့တန်တဲ့လေကစားတဲ့ကလပ်တင်ဖြစ်သူမာမာထန်ထန်ကစားတဲ့ကလပ်တင်လည်းဖြစ်တယ်။ကျွန်တော်တို့ကလပ်တင်မှာ ပွဲပန်းနေတဲ့နေသားတွေမှာအဲ့ဒီအဓိကကစားမတွေကသွားသွင်းလိုက်မယ်ဆိုလို့ရှင်ဒဏ်ရာပြေတနာမရနိုင်ဘူးလို့ကျွန်တော်တို့ပြောလို့မရဘူး။ဒါကြောင့်အဲ့ဒီအရာကိုကြိုတင်ကာကွယ်တဲ့အနေနဲ့နီးပြပြတူအူလီဂနာဆိုချာဟာအရေးကြီးတဲ့ဖိုင်နယ်ပွဲစဉ်တွေဒီနေ့ပွဲတမလူတွေအများကြီးခြံမှာရနိုင်မယ်ဆိုတော့အူလီဂနာဆိုချာဘလူပွဲထုတ်လာမလို့တော့စောင့်ကြည့်ရမယ်။ဆိုတော့ကျွန်တော်တို့ဒီနေ့ကကြည့်ရမယ်ဆိုလို့ရှင်ကိုသမားဖြစ်သူနေရကတော့အားလုံးသိတဲ့အတိုင်းပဲ DNA ဆန်ပွဲထွက်လာဖို့ရှိတယ်။အမှန်တကယ်အတိုင်းတရာဆိုလို့ရှင်လေဟန်ဒါဆန်ပွဲထွက်မှာရမှာဘာကြောင့်လဲကျွန်တော်တို့ကယူရိုပါလိဘလူပွဲစဉ်မှာဒီကီယာကိုပွဲထွက်စေခြင်းလိုပဲ။ ဟီရိုပါလီကဒီဂီယာရဲ့နေရာဖြစ်တယ်ဟန်ဒါဆန်ကပရီးမီးယားလိမှာသူ့ရဲ့နေရာဖြစ်တယ်ပြီးခဲ့တဲ့နှစ်တွေကဟန်ဒါဆန်ကိုဖယ်ပြီးတော့ဒီဂီယာကိုပရီးမီးယားလိပွဲစဉ်တွေမှာအတုံးပြုလဲပဲဟန်ဒါဒီဂီယာနေရာလောက်ပြနိုင်နေလေဆိုတော့ကျွန်တော်တို့တွေးကြရပြီလားဆိုတော့ဆိုရှာဟာပြီးခဲ့တဲ့နှစ်ကပွဲစဉ်မှာဟန်ဒါဆန်ကိုမတုံးမဲဒီဂီယာကိုအတုံးပြုကြတာဒီဟန်ဒါဆန်ကိုပိုလူပွဲမှာတုံးပေးချင်လို့လားဆိုတဲ့အမေကတော့တော်တော်လေးကိုအကြက်ရိုက်ရှာပဲဒါပေမဲ့ဒီဂီယာဟာလုံးဝဟန်ဒါဆန်နဲ့ညံ့နေလို့ဆိုမှတော့မဟုတ်ဘူးဒါအပြင်အတွေ့အကြုံလေရှင်းကြပြည်သားဆိုတဲ့အနေထားတွေမှာ ပိုလုပွဲစီမှာဆိုတော့ကျွန်တော်ဒီဒီယာကိုတုံးဖို့တင်တော်ပြီးတော့ဒီနေပွဲစီမှာဟန်ဒါဆန်ကပွဲထွက်လာနိုင်မယ်လို့မျှော်လင့်မိပါတယ်ဆိုတော့ဆိုရှာအနေနဲ့ဘဲကုသမကိုပွဲထွက်လာနိုင်တော့ကြည့်ရမယ်ဗျဆက်လို့နောက်ထပ်နောက်တန်း၄ယောက်ကိုကြည့်ရမယ်ဆိုတော့ဒေါန်တန်း၄ယောက်ဟာကျွန်တော်တို့အရန်ကစားမ၃ယောက်အထိပါဝင်နေပါတယ်ဆက်တော့ဘဲဂျန်မှာဆိုတော့ကျွန်တော်အဲလက်စ်တဲလက်မှန်ပြီးမဲ့လူချော့ဟာနောက်ဆုံးပွဲစဉ်၃ပွဲလောက်မှဆိုတော့သူ့ကိုလုံးဝကိုမတူတူးကြတဲ့ကစားမတရားလောက်ကိုကျွန်တော်တို့မြင်းရှားလောက်အောင်ကိုခြေသွင်းကပြောင်းလဲသွားတယ်ဒါကြောင့်ယူရိုပါလိဖိုင်နယ်မှာလည်း လူရှော့ကိုပဲအသုံးပြုမယ်ဆိုတော့အလုံးနဲ့မျောတင်ထားပြတာပေါ့နော်။အဲကြောင့်ကျွန်တော်ကတော့ဒီနေ့ပွဲစဉ်မှာလူရှော့ဆိုတာတဲ့ Alex တဲ့လေပါဝင်ဖို့အတွက်အလုံးပေါင်းအခွင့်အရေးတစ်ခုလိုမြင်မိပါတယ်။ဆိုတော့နောက်နေရမှာဆိုလို့ကျွန်တော် Edit ဘိုင်းရင် Edit ဘိုင်းရင်ဟာဒီနေ့ပွဲစဉ်မှာပို့ပြီးတော့ပါဝင်ဖို့တည်ကြပါတယ်။တွင်စီမီရဲ့လူရှော့တဲ့။ပါလို့လေဆိုတော့ဘိုင်းညာပြီးကြတဲ့နေ့ကပွဲစဉ်မှာကစားရချင်းမရှိဘူးလို့ထင်နေပြဆိုတော့ဒီနေ့ပွဲစဉ်မှာ Edit ဘိုင်းကိုတုံဆွေးခြင်းက Urban Antin ရဲ့အမြန်တဲ့တိုက်စစ်ဆားမာတွေကိုဟန်တားနိုင်ဖို့အတွက်အထောက်အကူဖြစ်ကောင်းဖြစ်လာနေတာဖြစ်လို့ physical ဘိုင်းဆိုင်ရာအရင်ကြီးမကောင်းမှုဆိုပြီးမဲ့ဘေးလီဟာမမချန်နဲ့ကစားတဲ့ကစားမှဖြစ်တာကြောင့် urban အနေနဲ့တည်းအဲဒီကစားမှတွေကိုရက်တန်ကုန်ရက်တန်နေမှာပါဆိုတော့ဒါကြောင့်ဒီနေ့ပွဲဒီမှာ edit ဘိုင်းကတော့ 20CB ရဲ့ lin dilo လို့ထထမှာပို့ပြီးတော့ပွဲထွက်ကုန်တည်ကြတဲ့ကစားမှတွေတော့ကျွန်တော်တို့ဆိုရမယ်ဆိုတော့တစ်ဖက်တစ်ချမ်းကကြည့်ရင် XZ20CB ပါ 20CB ဟာပါကြောင့် lin dilo ရဲ့အထက်မှာရှိနေရပြီးတော့ဒီနေ့ပွဲဒီမှာပွဲထွက်လာဖို့တည်ကြတယ်ဆိုတော့ဂျူလိုပါလေးボルดูပွဲစီမှာ oli gana ဆိုရှာက line log ကိုကြော်ပြီးတော့ဘယ်နောက်ခံကစားမအကုန်မှာပွဲထွက်စီမှာမဟုတ်လို့ပဲဆိုတော့သူရအကြိုက်ဆုံးကစားမကိုဘောလူပွဲစီမှာအသုံးပြုလိုက်မိတယ်တော့ကျွန်တော်ထင်နေကြာတော့ဒီနေ့ပွဲစီမှာကျွန်တော်ကတော့20 CB ပဲပွဲထွက်လာလိမ့်မယ်လို့ထင်နေ20မိနစ်ပဲရအတွက်ပေါ့ダーပြမိကျွန်တော်တို့ရှိတာကမနေ့ပြန်ဆက်လို့ကျင်တော့20နဲ့30ရက်23ရက်နဲ့ကျွန်တော်တို့ဒီပေါ့26ရက်နေ့မှာကစားမယ့်ဘောလူပွဲစီင်ကြားရတယ်မှာ၄ရက်ခန့်ပေါ့နော်၄ရက်အပြည့်တော့မဟုတ်ဘူးဒါပေမဲ့၄ရက်ခန့်ကြီကျွန်တော်တို့ဒီအနာရောရှိတယ်ဆိုတော့အဲ့ဒီလို၄ရက်ကအနာရောရှိပါတယ်ကိုးဆိုတော့စိတ်မျိုးနဲ့ダーတွေးပြီးတော့ဒီနေ့ပွဲစီမှာ လင <an> ်းနီလော့ကိုလည်းပွဲထွက်ကောင်းပွဲထွက်ခွင့်ပေးလာနေတယ်ဒါအပြင်ဘောလူပွဲစဉ်မှာလည်းသုံးဆွဲပြီးတော့နှစ်ပွဲလုံးကိုလည်းလင်းနီလော့ကိုသုံးကောင်းသုံးလာနေတယ်ဒါပြောလို့မရဘူးဒါပေမဲ့စူးရှားသာဒန်ရန်ပြက်တနာပေါ့နော်အကဲ비 мян အခက်မသိလို့ဒန်ရာရခဲ့ရင်းဆိုတဲ့စိတ်လေးသာရှိခဲ့ရင်ဒီနေ့ပွဲစဉ်မှာလင်းနီလော့အတွက်နေရာမရှိပါဘူးဆိုတော့ကျွန်တော်အနေနဲ့ဆိုလို့ရှိရင်လည်းနီးပြပြတူအလီနာစူးရှားနှစ်တက်တဲ့လင်းနီလော့ကိုလူဂျိုတို့ဘာလေးဘောလူပွဲစဉ်ဖိုင်နေမှာပါတွေ့မြင်ရဖို့များနေတာကြောင့်ဒီနေ့ပွဲတင်နောက်တန်းအတွေ့ကတော့ဘင်ကြီးနဲ့တွဲစီပြဖြစ်ဖို့များပါတယ်ဒါတော့စောင့်ကြည့်ရမယ်ပေါ့နော် ညာကျမ်းမှာဆိုလိုချင်တဲ့ဝမ်ပီစာကာပါအမှန်တိုင်းပြောရရင်အမှန်တိုင်းပြောရရင်ကျွန်တော်ဟာဗီဇာကာကိုဒီနေ့မှာလုံးလုံးဆိုသလိုနားစီကျင်ခဲ့တာဝီလီယန်ကိုပဲပွဲထွက်စီကျင်ခဲ့တာဟုတ်တယ်ဝီလီယန်ဟာဘေဂျန်ကစားမပြေလို့ဘေနော့ကန်ကစားမတရားဖြစ်တာကြောင့်ညာကျမ်းမှာခြေသွွမ်းပြသနိုင်ခြင်းမရှိဘူးအသက်လဲငယ်ရည်တီးလို့ပွဲထွက်ကွင်းလယ်ပုံမှန်မရာဘူးဆိုတဲ့အနေထားတွေမှာလူရဲ့ချက်တွေအများကြီးရှိကောင်းရှိနိုင်ပေမဲ့ဝမ်ပီစာကာကိုလုံးဝကိုဒီနေ့ပွဲစဉ်မှာပွဲချိန်ပြီးအနာပီယန်ကစားမလို့ကျွန်တော်တို့တွေဆိုလို့ရတယ်ဒါပေမဲ့ခရကဒီနေ့ပွဲတူမှာနီးပြပြပြီးဆိုရှာကဝီလီယန်ကိုတော့ထိတ်လာနိုင်မယ်လို့မမြင်မိဘူးဆိုတော့ မမေစာကပဲပွဲထွက်လာ고များပြီးတော့ဒုတိယပိုင်းကျမှသာဝီလီယန်နဲ့ပွဲချိန်ရဲ့အခြေအနေပေါ်မူတည်ပြီးတော့လူစားလဲတာတွေဖြစ်ကောင်းဖြစ်နိုင်ပါမယ်။ဆိုတော့နောက်ထပ်နှစ်ယောက်မှာဆရာတို့မာတင်နဲ့ဘန်ဒဘေးပေါ်လုံးဝကိုတေချာတဲ့ကစားမားနှစ်ယောက်လိုတော့ပြောရမယ်။တူမီနီနဲ့ဖရက်နှစ်ယောက်လုံးကဝူပန်၊ပူဟန်နဲ့ပွဲချိန်မှာဒဏ်ရာပြသနာကြုံတွေ့သွားခဲ့ရတယ်။ဟုတ်တယ်ပြင်းထန်ခြင်းမရှိဘူး။ဒီနေ့ပွဲချိန်မှာလည်းပအဝင်လာနိုင်ဖို့အခွင့်အရေးရှိတယ်ဆိုရင်လည်းဥလီဂနာဆိုရှာသာဒီကစားမားနှစ်ယောက်ကိုအရေးကြီးတာတည်ပြီးတော့ဘိုလူပွဲချိန်မှာလုံးဝကိုအရေးပါတယ်ဆိုတာသူယိတ်မိတယ်ဆိုလို့ချင်းဒီနေ့ပွဲချိန်မှာ トゥミニရောဖရက်ကိုပွဲထွက်လာနိုင်နေညဘာအကြောင်းမှမရှိဘူးဆိုတော့ဝူပါနဲ့နဲ့ပွဲစဉ်မှာဆိုသူချင်းအတွေ့အကြုံရှင်းတက်ပြီးတော့ကလတ်တင်ကိုအကောင့်ဆုံးမောင်းနေနိုင်တယ်ကျွန်တော်တို့မာတီကဒီနေပွဲစဉ်မှာအဓိကကစားမှာတရားဖြစ်လာလိုက်မှာပါဆိုတော့ဒါကြောင့်မဟုတ်တော့မာတီဟာဆိုလို့ချင်းဒီနေပွဲစဉ်ဒက်ဖန်ဆစ်မေဖီမှာတူကရန်ပေါင်းဖို့လိုတူတူနဲ့ပါတနာကတော့တူနီဘန်ဒဘိတ်ပါွင်းလေမှာဘန်ဒဘိတ်ကလွှေ့ရင်တခြားကစားမှာကိုအဲ့ဒီနေရာမှာကစားနေတဲ့သူမမြင်မြင်ဘူးပြတူမီနီနဲ့ဖရက်အထူးသဖြင့်နာနေခဲ့တာကလွှဲလို့ရှိရင်ပေါ်ပါကိုလည်းဒီနေရာမှာတွေးမြင်အောင်တွေးမြင်အောင်နိုင်မိဗျ ဘောဘာကိုကျွန်တော်တို့ဒီမဖြစ်မနေဆိုကြလို့အနာပေးတင်ပါတယ်ဒါကြောင့်တူနီဘန်ဒပိတ်သားလေးဒီနေ့ပွဲစီမှာမာတင်နဲ့တွဲဖက်ဖို့အတွက်အကောင်ဆုံးကစားမဖြစ်ပြီးတော့တွဲဖက်တို့လည်းအသင့်တော်ဆုံးလေးကျွန်တော်တို့တွေဆိုလို့ရပါတယ်ဆိုတော့၃ယောက်တန်းနေရမှာကြည့်မယ်ဆိုလို့ကျွန်တော်တော်တော်လေးကိုထူးဆန်းနေပေါ်တော့ဘာကြောင့်လဲဆိုတော့ကစားမ၃ယောက်လုံးကအရင်ကစားမတွေဖြစ်နေတာကြောင့်အထင်သေးတဲ့ပုံစံမျိုးဖြစ်ကောင်းဖြစ်သွားနိုင်မှာဒါဟာအထင်သေးရမျိုးတော့မဟုတ်ပါဘူးဘာလို့လဲဆိုတော့ကိုယ့်ရဲ့ကလက်တင်ရဲ့ပွဲစဉ်ဇာအချိန်ကြီးရာကိုယ့်ကလက်တင်ရဲ့နောက်ဆုံးအရေးကြီးတဲ့ရှိတဲ့ပွဲစဉ်တွေအရာကျွန်တော်တို့ကအပြောင်းအလဲပြုလုပ်ရတာဆိုတော့ တက်စတာနဲ့ပွဲတင်တော့ကလည်းမျိုးဝေဖန်မှုတွေဂျုံကောင်းဂျုံလာရနိုင်ပြီးကျွန်တော်တို့ကလတ်တင်ဟာအဲဒီလိုမျိုး respect မရှိပဲလုပ်တဲ့ကလတ်တင်မဟုတ်ဘူးဒါဟာအချိအနှီးရကစားမားတွေကိုလဲလဲအသုံးပြရခြင်းဖြစ်တယ်ဆိုတော့ဘဲတော်မကစားမားတယောက်ပြေတော့ဒန်နီယယ်ဂျိန်းဒန်နီယယ်ဂျိန်းဟာဘဲတော်မမှာရှိလို့ရှိရင်ကျန်တဲ့နေရာတွေထဲပို့ပြီးတော့ခြေသွမ်းပြတယ်သူကညာတော်မမှာရှိလို့ရှိရင်လုံးဝကိုအပြေးအပေါက်နေပေါ့နော်အပြေးအပေါက်ပဲရတာမှန်ပါတယ်ဘဲတော်မမှာဆိုတော့ကျွန်တော်ကအဝေးကန်သွင်း군ပြီးလုံနိုင်တဲ့ area ထိတ်ကကန်သွင်းမှုတွေပြီးလုံနိုင်တဲ့ ဒါအပြင်တန်မြန်ညီကိုလည်းအကောင့်ဆုံးကစားနိုင်ပြီးတော့ဘဲကျမ်းမှရှိတာကတခြားနေရာမှာကစားရတဲ့တန်မြန်ချင်းကိုပို့ပြီးတော့ confident ဖြစ်နေတယ်ဆိုတော့တန်မြန်ချင်းဒီနေ့ပွဲတင်မှာပွဲထွက်လာခြင်းကပဲအဲ့ဒီနေရာမှာပွဲထွက်လာခြင်းကလည်းသူ့အတွက်အကောင့်ဆုံးဖြစ်လိမ့်မယ်လို့မျှော်လင့်နေဆိုတော့နီးပြပြီးသူ originar ဆိုရဟာ James နေရာမှာပော့ပါကို၃ကောင်၃လာနိုင်လာဆိုတာနဲ့ဆောင်းကြောဆောင်းကြည့်ကျင်နေတာခုနကပြောလို့ဘာကြောင်လဲတော့ဂျားထဲမှာ၄ရက်တော့အနာရရခဲ့ဆိုတဲ့ခါမှာဒီ၄ရက်အတွင်းမှာအဆင်ပြေမှာပါဆိုတော့စိတ်မျိုးနဲ့သာတွေးလိုက်မယ်ဆိုရှင်ဆိုရဟာပော့ပါကိုပွဲထွက်ထုကောင်ထုတ်လာနိုင်တယ်ဒါပေမဲ့ ပွဲထုတ်တင်တယ်လေကျွန်တော်မှတ်ရှင်မှုဒါကြောင့်ဒန်နီယယ်ဂျိမ်းစ်ကဒန်ညာကပြန်လေတက်တာလာခစားမှန်ပြီးမယ်ဒီနေ့ပွဲစမှာကြန့်ခံရေးပြေးသွားပြီးတော့ပါဝင်ရင်းမယ်လို့ပြောလိုက်ပါတယ်ဆိုတော့နံပါတ်10နေရာမှာဆိုတော့ကျွန်တော်ဘရူနိုဖာနတက်ဘော sorry ဒီမာတာပေါ့နော်အမှန်တိုင်းပြောလို့ရှိရင်ဒီနေရာမှာမာတာကိုလေကျွန်တော်တို့ဒီနေ့ပွဲထွက်ခွင့်မှာမာတာကိုလေမြင်တွေ့ရကောင်းတွေ့ရလာနိုင်တယ်သူတစ်ပြင်းမာတာကိုပဲနေရာမှာတွေ့ရမယ်လို့ဆိုတာမတိကြပါ့မယ်ဒီနေ့ပွဲစမှာပွဲထွက်ခွင့်ကတော့မာတာကိုမြင်ရဖို့ရှိတယ်ဆိုတော့မာတာရဲ့နေရာမှာအမှန်တိုင်းပြောလို့ရှိရင်တော့ကျွန်တော်တို့ဒီနေ့ပွဲစမှာမာတာကိုပွဲထွက်စေတင်တာမှန်ပါပြီမယ် ब्रूनो फर्ननेड ने प्वैठो लाबो न्या रे गजामा का मानन ပြိုးရရင်လည်းရှိလောလောဆဲအနိထာရဒီပေါ်တော့ဒီပေါ်နောက်ဆုံးပွဲစဉ်မှာလီဂိုတွင်းနိုင်မှာပဲဟဲရီကိန်းရဲ့ဒီဆာလာကိုမှုမီယ်ဆိုတဲ့ကောင်မှာလုံးဝကိုမဖြစ်နိုင်တော့တဲ့အနိထာဆိုတော့သူ့ကိုလည်းအနာပေးတင်တာမှန်ပြီမဲ့ क्व င့်လန်မှာဖာနနက်ကပါမဖြစ်မနေဆိုလို့ပါဝင်လာနိုင်ဥမ္မာပါဆိုတော့ဒါကြောင့်ကျွန်တော်ကဒီနေ့ပွဲစဉ်မှာမာတာကိုပွဲထုတ်ထားခဲ့ပြီမဲ့လဲအိုလီဂနာဆိုရှာကဘရူနိုဖာနနက်ကိုပွဲထုတ်လာလိမ့်မယ်လို့မျှော်လင့်ပါတယ်ဆိုတော့ နေ pe, ာက်တစ်ပြေးညာချမ်းမှာဆိုတော့ကျွန်တော်မေဆန်ဂရင်းဟုဆိုတာတယ်အဲ့ဒီနေရာညာချမ်းမှာတွေ့ရမှာကကျွန်တော်တို့အာမက်ဒီယာလို့ထွားဝေပါဆိုတော့မာကတ်ရက်ရှ်ဘုတ်ကိုလည်းတွေ့ကောင်းတွေ့လာရနိုင်ပြီးမြဲရက်ရှ်ဘုတ်ကိုတော့အဲ့ဒီနေရာမှာကျွန်တော်ကတော့မထည့်သုံးစီခြင်းဘူးဆိုတော့အာမက်ဒီယာလို့ပါအာမက်ရဲ့စွမ်းဆောင်ရည်တွေကိုသူဘယ်လောက်ကြီးလုံးပြနိုင်မယ်လဲဆိုတာနည်းနည်းချင်းနည်းနည်းချင်းကျွန်တော်တို့တွေ့လာခဲ့ရတာဖြစ်လို့ဒီနေပွဲစဉ်မှာလည်းသူဘာတွေဆက်လုပ်ပြလာနိုင်မယ်လဲဆိုတာကိုဥလိဂနာဆိုကြကိုကြည့်တာရမယ်အခွင့်အရေးပါဆိုတော့ဆိုကြကိုတိုင်ကလည်းဒီနေပွဲစဉ်မှာအာမက်ဒီလိုမျိုးပွဲစဉ်တွေမှာဘာတွေလုံးပြနိုင် PR ရှိတဲ့ပွဲစဉ်တွေမှာဆိုကြရင်ပေါ်တော့ဒီကစားမလေးဖြစ်သူစီကနေလာမယ့်ယာတီမာသူ့ရဲ့ချည်သွင်းတွေကိုကြည့်ပြီးတော့ဘယ်လောက်ထိမျှော်လင့်လို့ရမလဲဆိုတဲ့မေးခွန်းကလည်းတော်တော်လေးကိုစောင့်ကြည့်ကြည့်ကြပါတော့ဒါကြောင့်အာမတ်ကဒီနေ့ပွဲထမပွဲထွက်ဖို့ထိုက်တန်တဲ့လူငယ်ကစားမလေးတစ်ယောက်ဖြစ်တယ်လို့မြင်မိတဲ့ဒါအပြင်ပွဲထွက်လာခဲ့လို့ရှိရင်လည်းအာမတ်ဘယ်လောက်ထိပါလိမ့်လို့ပြနိုင်မလဲဆိုတာစောင့်ကြည့်ရမှာပါဒါကတော့အာမတ်ပေါ့ဆိုတော့တိုက်စမှုစစ်စစ်ပြီးတော့ကျွန်တော်အေဒီဆန်ကာဗာနီလိုမမြင်မိဘူးပြမေဆန်ဂရင်းဘဲဖြစ်ဖို့များတယ်။ဘာလို့လဲဆိုတော့ဖိုင်နယ်ပွဲစဉ်မှာအေဒီဆန်ကာဗာနီကိုမှဖြစ်မြင်လို့အပ်တဲ့နေရာဖြစ်တယ်။ဒါကြောင့်ဒီနေ့ပွဲစဉ်မှာ အကယ်၍လူစားလဲခဲ့ရင်တောင်မှဒုတိယဘက်လှောင်းမှာပဲသူကိုပါဝင်စီတာကောင်းမယ်လို့ထင်ပါတယ်ဆိုတော့ဒီနေပွဲတင်မှာအနိုင်ရလက်ကိုမျိုလင်းစရာမလိုတဲ့ကျွန်တော်တို့ကလက်တင်ကမီဆန်ဂရင်းကိုပွဲထွက်လာတယ်ပြေတနာရှိနေမယ်မထင်ဘူးဆိုတော့ဒါကြောင့်ဒီနေပွဲတင်ကဒါဆိုလို့ချင်းဒါဟာကျွန်တော်တို့ကလက်တင်တွေကဒါဖြစ်နိုင်ပွဲလူစင်ရင်ပေါ့အမှန်တကယ်ကိုကောင်းမွန်တဲ့လူစင်ရင်မဟုတ်ဘူးဆိုပြီးမှဥဘာနတဲ့သင်စီကနေကျွန်တော်တို့ကရလက်ကောင်းဖို့တော့ကျွန်တော်တို့မမျိုလင်းမှာဘူးဒါပေမဲ့ကစားပုံလေးကောင်းဖို့အတွက်ဒီကစားဒီထဲမှာမှဆိုချင်ဘေကစားမကဘလောက်ထိချေသွမ်းပြသနိုင်လဲဆိုတဲ့မျိုလင်းချက်လေးတွေတော့ကျွန်တော်တို့မျိုလင်းဖို့လိုတယ်ဆိုတော့ နိုင်မလားရှုံးမလားတည်ကြမလားဆိုတာမသိပေမဲ့အလေတွေကတခုတ်ခုရှုံးနေကြလေဆိုလို့ရှိရင်တော့မှအပြည့်ပြောစရာမှရှိပါဘူးဒါပေမဲ့ဒီတင်ဟာဘယ်လောက်ထိဥဘာနယ်ကိုဒုက္ခပေးနိုင်မလဲဆိုတာစောင့်ကြည့်ရမယ်အသိနဲ့ဖြစ်ပါတယ်ဆိုတော့ဒါတွေကဒီနေ့တင်းငင်ရွေနီပေါ်တော့ညာကိုနိုင်ကွယ်မှရှင်ပြန်ကစားမယ့်ဥဘာနယ်နဲ့မန်ချက်စတာယူနိုက်တက်တင်ရဲ့ပွဲစဉ်ကိုပွဲကြိုသုံးသပ်ချက်လေးတင်ဆက်ပေးခဲ့တာပါဆိုတော့ဒီနေ့ပွဲစဉ်မှာဘယ်ကစားမနိုင်ပွဲထွက်လာတယ်တင်တယ်လို့တင်လဲဘသူတွေဒီနေ့ပွဲစဉ်မှာအမှန်တကယ်ပေါ်တော့ဒါဦးစားပေးဖြစ်လာလိမ့်မယ်လို့တင်လဲစာပြင်းအိုလီဂနာဆူရှာဘယ်ကစားမတွေကိုအနာပေးလိမ့်မယ်လို့တင်တယ် ဒီမျိုးပွဲတင်ဟာဘလို့ရရတဲ့တွေထွက်ပေါ်လာနိုင်ချေရှိလေစားတဲ့စားတဲ့အကြောင်းအရာတွေကိုမိတ်ဆွေတွေရဲ့အမြင်လေးတွေကိုကိုယ်မှတွေမှာဝင်ရောက်မှတ်ချက်ပြီးသွားခင်ပို့တောင်းဆိုပါတယ်ဆိုတော့ជីချူအားပေးခဲ့တဲ့ညီကိုတအုပ်တယောက်ချင်းတိုင်းကိုခြေချူတင်ပါတယ်။နောက်ရက်ဒီမှာလဲဆက်တိုက်တွေ့နိုင်မှုမျှော်လင့်ပါတယ်ဗျ။အားလုံးကိုခြေချူပါ။အရေးတော်ပုံအောင်ရပါညီ။